လွန်ခဲ့တဲ့သတင်းဌာနရဲ့ Today News ညနေခင်းသတင်းစီစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစဉ်တွေကတော့ရေကစစ်တပ်စခန်းတစ်ခုကိုတနက်မဖောက်ရဘဲဒီကနေ့ဝင်သိမ်းနိုင်ခဲ့ပြီးတော့တနက်3လက်ကိုသိမ်းနိုင်ခဲ့တယ်ဆိုတဲ့သတင်း။ကတမတေတာခန်တော်လိုင်းတက်တီနဲ့စစ်ကောင်စီတက်တီနှစ်ရက်ဆက်တိုက်ပွဲပြင်းထန်နေတယ်ဆိ
ကျန်းမာရေးနာရေးရဲဘော်ဆရာထက်မနေကိုဆုံးကုန်းဖွဲ့ပြီးအရေးယူထားတယ်ဆိုတဲ့သတင်း။စကိုင်းနယ်ကပြည်သူတွေဆရာနာရှင်စန့်ချင်ရေးချီတက်ဆန္ဒပြတယ်ဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်ပါပါ။ပထမဆုံးသတင်းအနေနဲ့မွန်ပြည်နယ်ရေးမြို့နှင်းဆောင်ရွာနာကစစ်ကောင်စီကင်းစခန်းကို ဒီကနေ့မနက်မှာဝင်ရောက်စီးနင်းချိန်မှာတနက်3:80ခန့်ကလူငယ်ခေတ်ကိုပျောက်ပြပါရယ်စစ်ကောင်စီတပ်ရင်း9886နဲ့တမိုင်လောက်ပဲဝေးတဲ့ကင်းစခန်းကိုဝင်ရောက်စီးနင်းခဲ့တာဖြစ်ပြီးတနက်တောင်မပြစ်လိုက်ရပဲလက်နက်တွေသိမ်းနိုင်ခဲ့တာလို့ဆိုပါရယ်အဲဒီစခန်းမှာစစ်ကောင်စီတပ်သား6ယောက်လောက်ရှိပြီးဝင်စီးနင်းတဲ့ချိန်မှာအကုန်ထွက်ပြေးသွားကြတယ်လို့ရေးမြစ်နယ်မြေအောက်တော်လိုင်းအဖွဲ့တ
က်ကိုလုံးကြီးတနက်တက်လက်နဲ့ဓာတ်ရှိတချောင်းဖြစ်တယ်လို့ဓာတ်ပုံတွေနဲ့ကွာထုတ်ပြန်ထားပါတယ်စကိုင်းနဲ့ကတာမြို့မှာအာဏာသိမ်းစစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေကြားနရဲဆက်တိုက်ပွဲပြင်းထန်နေပြီးတော့စစ်ကောင်စီတပ်တွေကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ကတာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာပကဖကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။ကတာမြို့ကနေပေါ်မြမြန်ရွာဘက်ကိုတက်ပြတ်လာတဲ့စစ်ကောင်စီတပ်ကိုစက်တင်ဘာလ22ရက်နေ့မှာမြို့နယ်ပကဖအဖွဲ့နဲ့တော်လှန်ရေးအဖွဲ့တွေကမိုင်းဆွဲပြီးဒရုန်းနဲ့တိုက်ခတ်ခဲ့တာလို့သိရပါတယ်။စက်တင်ဘာလ22ရက်နေ့မှာလည်းတိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့စစ်ကန်းကနေသင်းမောနဲ့ထွက်ခွာဖို့ပြင်ဆင်နေတဲ့စစ်ကောင်စီတပ်ကိုဒရုန်းနဲ့နှစ်ကြိမ်ဘုံကျဲနိုင်ခဲ့တယ်လို့ကတာပကဖကဆိုပါတယ်။အဲ့တကိုင်းမှုတွေအပြီးမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ပြည်သူတို့ထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းသိရပါတယ်။စကိုင်းတိုင်းမြောင်မြို့နယ်ကဘူနီတို့ပျောက်ကြားအထူးတပ်ဖွဲ့ရဲ့အထိုင်းစခန်းတစ်ခုဟာဒီနေ့မနက်ပိုင်းမှာစစ်တပ်ရဲ့စစ်ကြောင်းနှစ်ကြောင်းနဲ့ဝင်ရောက်စီးနင်းတာကိုခံခဲ့ရပြီးတော့ရဲဘော်တယောက်ကြာဆုံးခဲ့တယ်လို့ဘူနီတို့အဖွဲ့ကလူငယ်ခေတ်ကိုပြောပြပါတယ်။ဒလန်ကြောင့်စကန်းရှိတဲ့နေရာကိုတီသွားပြီးတော့မြင်းမူဘက်ကနေမြောင်စကန်းဘက်ကိုအင်အားဖြည့်ပြီးအင်အားတရာကျော်နဲ့ဝင်ရောက်စီးနင်းခံလိုက်ရတာလို့ဆိုပါရယ်စစ်ကြောင်းလာတဲ့အချိန်မှာလက်လုတ်တနတ်တွေနဲ့သာပြန်ခုခံခဲ့ရပြီးတော့အသက်25နှစ်ရွယ်ရဲဘော်တူဟာကျန်တဲ့သူတွေစုခွာလို့ရအောင်ကပ်ပစ်ပင်းကြဆုံသွားတယ်လို့သိရပါရယ်စကန်စီးနင်းခံရလို့ငွေသား730အပြင်မိုင်းနဲ့ဆက်ဆက်ပစ္စည်းတွေရန်နေနဲ့ကြီးစံစုစုပေါင်း730ဘူးလောက်ဆုံးရှုံးသွားတယ်လို့လည်းသိရပါရယ်မဝေးတိုင်းခြေဆိုင်ရောဒေသပြည်သူကာကွယ်ရေးတပ်ဖွဲ့ကစီကံမလိုက်နိုင်တဲ့ရဲဘော်တွေကိုဇုံခုံပွက်စစ်ဆေးပြီးတော့ဆယ်မှုထံမှနေအရေးယူထားတယ်လို့လူငယ်ခေတ်ကပြောပြပါရယ်ပြစ်မှုမျိုးစားတွေကတော့တက်တွင်းစီကံဖောက်ပြမှုအရက်သေးတာတောက်စားမှုအမိတ်မနာခံမှုမထီမဲ့မြင်ပြုံးမှုနဲ့အခွင့်အာဏာအလွဲသုံးစားလုပ်မှုတွေဖြစ်တယ်လို့ဆိုပါရယ်ပြစ်မှုတွေအလိုက်ငွေတန်းကြိမ်တန်းထိတ်တုံးပြစ်ဒဏ်နဲ့အလုံချမ်းပြစ်ဒဏ်တွေကိုချမှတ်ခဲ့တယ်လို့သိရပါရယ်ခဏခဏအရေးယူခံရတဲ့သူတွေပြစ်မှုပြင်းထန်တဲ့သူတွေဆိုရင်တော့ရာသပန်အဖွဲ့ကနေထုတ်ပယ်ပြီးအခုချိန်ထိတော့ထုတ်ပယ်ခံထားရသူ၄ယောက်အထိရှိနေတယ်လို့လည်းသိရပါဗျ။ကလေးပါမကြံတက်တဲ့ဖက်စစ်တပ်ပြည်သူအားနဲ့မြစ်ဖြတ်စာရန်ကင်ပြီးတော့စကိုင်းတိုင်းကလေးမျိုးပင်မတပိတ်စစ်ကြောင်းကကြောင်းသားလူငယ်တွေပြည်သူတွေဟာဒီကနေ့မှဆရာနာရှင်စန့်ကျင်ရေးကြီးတဲ့ဆန္ဒပြခဲ့ပါဗျ။ကလေးမျိုးပင်မတပိတ်ရဲ့993ရက်မြောက်အဖြစ်ဆရာနာရှင်စန့်ကျင်ရေးကြီးတဲ့ဆန္ဒပြခဲ့ရလည်းဖြစ်ပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့ကဒီပင်းမျိုးနယ်လက်ရကုံရွာကဘုန်းကြီးကျောင်းကိုအနာဒိစစ်တပ်ကရဟန်းရင်နဲ့ပြစ်ခတ်ခဲ့တာကြောင့်ကလေးများပြတိဆုံးခဲ့ရပါတယ်။လက်ရကုံရဖြစ်စဉ်နဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရကပြင်းထန်စွာရှုတ်ချကြောင်းထုတ်ပြန်ထားပြီးတော့အနာဒိစစ်တပ်ကိုနိုင်ငံတကာအဖွဲ့အစည်းတွေဖြစ်တဲ့ UNICEF နဲ့ Save the Children တို့ကလည်းရှုတ်ချထားပါတယ်။နောက်ရက်တွေမှာလည်းလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။